စိုင်းစရာတာတေရေးတာတော့ဂူဖောက်သူစာဖတ်သူဇော်လင်ဦးဆရာကိုပီတီတယောက်တာတေမျက်စိအောက်မှာတယ်မရှုမလဖြစ်သွားခဲ့ရပြီးတဲ့နောက်တော့တာတေလည်းတတော်ချင်းငိန်သွားခဲ့တယ်ထဏောင်းကုန်းမှာပဲရဲရဲရွာရီလှုပ်တယ်ရွာဦးကရွှေတောင်ကုန်းဖျားပွဲအတွက်ပြဿတ်တီတိုက်တယ်ရွှေဦးကတိုက်ရတယ်ဒေါ်မူကနေကြလှဖျားရန်ကုန်ပြောင်းသွားလို့ဒေါ်မူကမဲ့မိုးသီးကိုအကတင်မိကြတာဖက်ဖက်ကိုမောနေရပါပဲဗျာတဏောင်းကုန်းရွာဦးကရွှေတောင်ကုန်းဖျားပွဲဆိုတာနှစ်စဉ်တပေါင်းလားပြီမှာကျင်းပနေကြဗျလွတ်စီရဲ့ဖျားပွဲပါပဲဗျာအနီးနားကဗန်မွေးကုန်းငွေရင်းကုန်းမပြောနဲ့ဟူးဆယ်မန်လောက်ကဝေးတဲ့လက်ပတ်လှတို့ဆီယမနိုင်တို့ကတော့ဥရွှေယူဒေါ်မူအကဝင်းပြိုင်တာဗျတိုးနီးယားကပြိုင်ပွဲဆိုရင်လေလွတ်ကိုလူကြိုက်များတာဗျဒုံးလူပွဲလဲပါတယ်လीနွားလဲပြိုင်ပွဲကောင်းရိုက်ပွဲချောရိုက်တက်ပွဲလောင်းစားပွဲတွေလည်းနားလည်မှုနဲ့ခက်ချစ်ချည်လီပါသေးရဲ့ဗျဒူးဘက်ပြိုင်ပွဲနဲ့ဦးစီပြိုင်ပွဲကတော့ညာပိုင်းစင်ပေါ်မှာလှုပ်တာဗျဘယ်ကမှပွဲငှားစရာမလိုကျုပ်တို့ဘာသာစီစဉ်ပြီးတော့ကားကြခုံကြတာပါပဲဗျဖျားပွဲစကန်ဒီ3ရက်လောက်အလိုဆိုရင်ဟိုရောက်တယောက်ရောက်နေတဲ့ကျုပ်တို့ရွာသားတွေလည်းရွာမှာအရှုပ်ရှုပ်ပြန်ပေါ်လာတာဗျမတွေ့ရကြာနေတဲ့ငယ်ပေါင်းကြီးပေါ်တငယ်ချင်းတွေပြန်တွေ့ကြရတဲ့ပွဲပေါ့ဗျာတချို့လည်းမတွေ့ရကြာနေတော့ပြန်တွေ့တဲ့အချိန်မှာဖတ်ပြုတ်ငိုကြအလွမ်းတဲကြညနေဆောင်တော့ရွာတော်မက်ကထတော်တဲ့ရောက်သွားကြတာပေါ့ဗျာအဲ့ဒီနေ့ကကျုပ်လည်းဖျားပွဲအတွက်ကျုပ်တောင်းဝင်ရောက်မဲ့ကိစ္စတွေပြီးတော့ရှိသွားတော့ဘဲမှမသွားဘဲအနားယူလိုက်အောင်မဲလူတွေးပြီးအိမ်ဝိုင်းထဲကမကြည့်ပင်ကြီးအောင်ပါပဲကွပစ်ပေါ်ဖျားချန်းခင်းမဘိုးကောင်းပေါ်ဆောင်းကောင်းလေးခုတုံတုံလှဲနေရပေါ့ဗျာလက်မှလည်းငကားစည်းဘောလေးကလေးညှက်လို့ပါလိုက်ချလိုက်နဲ့စီးစင်ကလေးလုံးမဲ့ကြံအောင်ရှိသည်အော်မတက်ဒီစီးစင်ရင့်နေရပေါ့လीဒီတန်ကြားဘူးပါတယ်ဆိုပြီးကောင်းထောင်ကြည့်လိုက်တော့ဝိုင်းပေါက်မှာမမကြီးရက်နေတယ်ကိုဘစိန်ကြီးဗျဟာကိုဘစိန်လာဗျာခမည်းတော်မရွာပြန်မြောက်တော့အတော်ကြာနေပြီနော်ဟာကြီးကိုင်းကိုင်းနဲ့ကိုဘစိန်ကြီးကျုပ်စီကိုရှောက်လာတယ်ကိုဘစိန်ကြီးကျုပ်ထက်စင်းနှစ်လောက်တော့ကြီးတယ်ဗျပိန်ပိန်ရှိရှိခါကြီးကိုင်းကိုင်းနဲ့တက်တာပုံလေးတလုံးဆွဲပြီးတော့စပင်လှိုက်ညက်တဲ့စံသသမားလေးထဏောင်းငုံနေမကောက်အနီးနားရွာတွေမှာပါညှက်ရတာဗျသူကလည်းကျုပ်လိုပဲလူစုံတယောက်ပြုသူနဲ့မတွဲဘူးတဲ့သူတိတ်မရှိဘူးအေးကျုပ်တို့ရွာကတော့သူ့ကိုစပင်ညက်ခေါ်တာကလွင်တိတ်ပြီးစည်းဖို့ကြောပဲမလုပ်ကြဘူးဗျဘာဖြစ်လို့လဲဆိုတော့ကိုဘစိန်မားလည်းလူယွန်းနဲ့အကျင့်ဆိုတာရှိနေရတယ်ဗျာတခြားတော့မဟုတ်ပါဘူးဘိန်းစားတာဘိန်းမဲကလေးတွေမိကျစ်ဆန်ကောင်းလောက်လုံးထားတာဗျာတစ်သားမိကျစ်ပုံကလေးနဲ့ထဲ့လို့စီလေးတွေလည်းတုတ်ထားတော့မဲမဲပြောင်ပြောင်အလုံးလေးတွေဗျာအဲ့ဒီအလုံးကလေးတွေထုတ်ထုတ်ပြီးတော့မျိုးတာပဲဗျာငါကရွာစင်လှည့်ပြီးတော့ဇပင်ညှက်ရတာဆိုတော့ဒါလေးစားမှပင်မခံနိုင်တာကွာဘိန်းဆိုတာစေးလို့တုံးရင်စေးဖြစ်တာပေါ့ကွာတောင်ပေါ်ကထန်းသမားတွေတုံးတာကွာဝင်ဆွဲတဲ့လားတွေကိုတော့ကျွေးထားတာတစ်ဆွဲတဲ့စင်တွေကိုလည်းဒါပဲကျွေးရတာကွာဒါပေမဲ့လူတွေကတော့ဘိန်းဆိုတာနဲ့နှာခေါင်းရှုံးကြတာပေါ့ကွာဒါကြောင့်လေငါ့ကိုငါ့ကွယ်ရမှာဘိန်းစားပါစိန်လို့ခေါ်ကြတာပေါ့ငါစပင်ညက်ကောင်းလို့သာငါ့ကိုခေါ်ကြတာကွာလို့မို့ဆိုရင်ငါ့ကိုစကားတော်ပြောကြမှာမဟုတ်ဘူးတတရေကိုဘစိန်ကခါကြီးကိုင်းကိုင်းနဲ့ဝင်လာပြီးကျုပ်ပြီးမှဝင်ထိုင်လိုက်ရောဗျစိန်လို့တာမဟုတ်ပါဘူးဗျာတလားလောက်ရှိရောဗျာဖျားပွဲအတွက်လုံးပန်းနေရတာကိုကြီးပါစိန်ရင်ခုမှပဲအားလုံးပုံစံကျသွားလို့စိတ်လျှော့လိုက်တော့မှလူလဲခြေကုန်လက်ပန်းကျသွားတာဗျဒီနေ့တော့ဘဲမှမတော်ပဲနားမယ်လို့တွေးပြီးလှဲနေရဗျဩဒီလိုလားအေးနားပါကွာငါလည်းမင်းကိုမတွေ့တာကြာလို့လာတွေ့တာပါမင်းနဲ့တိုင်ပင်စရာကလေးလည်းရှိလို့ဘိန်းစားပါစိန်လို့ခေါ်တဲ့ကိုကြီးပါစိန်ကစကားကိုခလေးလေးကြီးပြောပြီးမကြီးပင်ကြီးကိုမောကြည့်နေဗျကျုပ်ကလည်းကွပစ်ပေါ်မှာချထားတဲ့ငကားစည်းဘောလေးကလေးတစ်လိပ်ကိုယူပြီးဘိန်းစားပါစိန်ကိုပေးလိုက်တယ်။ရော့ဖောင်းပြ။ဖက်ချမ်းလေးပါလေ။အော်ဒါနဲ့ကိုကြီးပါစိန်ဟိုကလှုပ်သေးလား။ဘာလဲဘိန်းလား။အေးလီ။အာတတရလဲကွာလှုပ်တာပေါ့ကွာ။မင်းကငါပြောပြဘူးပါတယ်။ဒါငါအတွက်စီးပါလို့။ဟုတ်ပါတယ်ဗျ။ဒါထက်ခမားမြုပ်ပြောင်းသွားတာကြာပြီဆိုတော့ဟိုမှာရောဒါရီကဝင်ရတာလွေရတာဟာဒါဒီရလေ
မြို့ပါဆိုနေမှကြိုက်တာဝယ်လို့ရတာပေါ့ကွာမဟုတ်ဘူးလေကိုကြီးပါဆိုင်ရဲ့ဟိုမှာရဲတွေစစ်တပ်တွေထောင်လန်းကြီးတွေကပေါ်မှာပေါ့အဲ့ဒါကြောင့်ဒါတွေလွယ်ရဲ့လားလို့အေးမင်းပြောတာတော့ဟုတ်တယ်ကွာနာမည်မထွက်အောင်တော့နေရတာပေါ့ကွာဒီမှာလို့သာဘိန်းစားပါဆိုင်လို့လူတကာသိနေတော့ဖန်ခံရတာကြာပြီပေါ့ကွာမြို့ဆိုတော့လူတွေကအများသားလားကွာသူ့ငါမသိငါသူမသိတွေကြီးပဲဆိုတော့လွတ်လပ်မှုတော့ရှိတာပေါ့ကွာတူတူသိသိတော့ရှိရတာပေါ့ကွာအေးကြုတ်ပြောတာအဲ့ဒါဗျတတိတော်ထားအောင်ကိုပြပါစိတ်စိတ်ချပါတတရားဓာတ်ထက်ဗန်မွေးကောင်ကပေတီတရင်ကိုငါကြားတယ်ကွာဟူတလောကငွေရင်းကောင်ကငထွန်းတို့ညီကိုမြို့လာလို့သူတို့ပြောမှငါသိတာမပြောတတ်ပါဘူးဗျလူတွေပြောမှပဲကြုတ်နေသိတာဗျအေးဓာတ်ထက်သူ့တကြူတော့ဗန်မွေးကောင်မလားငွေရင်းကောင်မလားကွာဒါကလူတက်မှုလို့ဖြစ်နေရောစခန်းကအလောင်းငူယူပြီးမြို့ဟာဆေးရုံကိုပို့လိုက်တယ်ပြီးတော့စစ်စည်းခံရတာပေါ့ဗျာအဲ့ဒါကနေပြန်တည်လာတော့ဗန်မွေးကုန်းကိုပဲတည်လာပြီးသူ့ဝင်ကပဲတကြူတာပေါ့မင်းနဲ့လည်းအတော်ခင်တာပဲကွာမင်းလိုက်ပို့လိုက်မှာပေါ့ဟာမပို့ဖြစ်ဘူးဗျာကျုပ်ကလည်းအဲ့ဒီရက်မှာဖျားနေရပြုတ်အိယာထဲမှာတပတ်လောက်ကိုလဲနေရဈေးထိုးဆရာတော်ခေါ်ပြီးတော့ဈေးထိုးလိုက်ရသေးရဲ့ဗျာဩကျုပ်ပြောတာတကယ်ဗျကိုပီတီနဲ့လိုက်သွားပြီးအိမ်ပြန်ရောက်တော့နောက်တနေ့မှကျုပ်အပြင်းဖြားရောတပတ်လောက်ကိုကြာတယ်လမ်းဖြားခေါ်ရမလားဗျဒါနဲ့ဆရာကိုပီတီရဲ့အာဓုပကိုကျုပ်မသွားဖို့နိုင်ခဲ့ဘူးဒါနဲ့ကိုပါစင်ဆွဆွကပြောတဲ့တိုင်မင်ဆရာဆိုတာဘာများတော့ဗျဩဖြည်းဖြည်းပေါ့ကွာမင်းလဲနားကျင်နေဆိုရင်နားပါအောင်ဟာဗျကိုပါစင်ကလေခမားပြောမယ်သူကျုပ်ကနားထောင်ရမယ်သူဘာပင်မန်းစရာရှိလို့လဲပြောဗျာအေးဒါဆိုလဲပြောတာပေါ့ကွာဟောဓာတ်ထက်မင်းမိအကြီးလေးငွေစိမ့်နဲ့အဘတို့ရောမမြင်ပါလားကွာမရှိကြဘူးဗျာသူတို့ကလည်းစွန့်တော်ကြီးဖွဲ့လေဗျာချက်ဖို့ပြုတ်ဖို့တွေစားလုံနေပြီပေါ့အေးဒါဆိုရင်တော့ဟန်ကြတော့ပေါ့ကွာလွတ်လွတ်လပ်လပ်ပြောလို့ရတာပေါ့ကိုကြီးပါစိန်ပြောမယ့်ကိစ္စဘာများတော့ညဒီလိုကွာတတရမင်းเจ้าငါဟိုတည်းကတီးပီးသားလေမင်းကအင်မတန်စိတ်တက်မာတဲ့ကောင်ပြီးတော့စွန့်စွန့်စားစားလှုပ်ရတာလေအာယုဝါဒနာပါတာမဟုတ်လားဒါကြောင့်အခုကိစ္စမှာမင်းနဲ့တွဲမှာဖြစ်မှာကွာအလို့ဘာကိစ္စများတော့ကိုယ်ပါစိရင်မင်းကြားဘူးမလားတော့မသိဘူးတာတည်းဟိုဘက်ရွာဗန်မွေးကုန်းမှာနေသွားတယ်တျုပ်ကြီးဟုတ်စင်လေဟာကြားဘူးတာဗောဗျရွှေသွားဟုတ်စင်ဆိုရဲတျုပ်ကြီးမဟုတ်လားအေးအေးဟုတ်တယ်သူမိမတော်ချင်းဖော်ရဲအေးဒါတော့မသိဘူးဗျရွှေသွားဟုတ်စိမ့်ဆိုတာတော့ကြုတ်ကြားဘူးလေကျုပ်တို့မမွေးခင်ကတည်းကတည်သွားတဲ့သူတွေမို့လားကိုပါစင်ရဲ့သူတို့အကြောင်းတော့တိတိကျကျမသိဘူးပေါ့ဗျအေးဟုတ်တာပေါ့ကွာကဲကဲငါပြောပြမယ်အဲ့ဒီဟုတ်စိမ့်ဆိုတဲ့တယောက်ကပြည်ကြီးပေါ့တယောက်အစ်စ်ကြီးရဲ့ကွာငါလည်းမမိလိုက်ပါဘူးသူများပြောတာသူ့မိမမတ်ကျင်ဖော်ကတော့ဒီမှာမွေးတဲ့တယောက်မှကြီးရဲ့ကွာဗန်မွေးကုန်းမှာနာမည်ကြီးတယောက်ဆိုင်ကြီးပဲကွာငါတို့ထဏောင်းကုန်းတို့ငွေရင်းကုန်းတို့ဆိုတာတော်ယုံနဲ့မြို့တက်ဈေးဝင်နိုင်တာမှမဟုတ်တာဗန်မွေးကုန်းကိုပဲဈေးသွားဝယ်ရတာပြီးတော့ရွှေသွားဟုတ်စိန်ဆိုတဲ့တယောက်ကြီးကအပေါင်နှံနဲ့ခံတယ်ကွာပေပေနှံပေးလဲပေးတယ်ဆိုတော့ဒီနီးနာရွာသားတွေကအဆင်ပြေတာပေါ့ကွာဟာဒီတယောက်လင်မယားကတော့တတော်ချမ်းသာမှာနော်ချမ်းသာတာပေါ့ကွာသူတို့မှာတားတယောက်ပဲရှိတာကျင်းစိန်နဲ့ဒီလူကိုရန်ကုန်မှာထားတာရွာကိုတခါတလေမှလာတာကွာနောက်တော့လေပြန်ပြောင်းသွားတယ်ဆိုလားပဲဒါဆိုအသက်ကြီးလာတော့ခတ်မှာပေါ့ဗျအေးအဲ့ဒါပြောမလို့ပေါ့ရွှေသွားဟုတ်စင်ကြီးတည်တော့တရုတ်ယူရအတိုင်းအကြီးအကျယ်အတုဘအခမ်းအနားလှုပ်တာတယ်ကွာမြို့ကပုံချောင်းကလူတွေဆင်းလာပြီးလှုပ်ပြီးကြတာတယ်ကွာဗန်မွေးကုန်းတုတ်တံမှာအုတ်ကူကြီးအကြီးလှုပ်ထားတာမင်းလည်းမြင်သားပဲအေးတနေ့လောက်ကြတော့တေးဥမကြီးတော်ချင်းဖော့ကတိတ်မမာတော့ဘူးကွာအဲ့ဒီမှာပဲမြို့ကပုံချောင်းကလူကြီးလာခေါ်သွားကြတယ်သူတို့နေတဲ့အိမ်ကြီးကိုလည်းဗန်မွေးကွန်းကဥတက္ခါတို့ကဈေးပေါ်ပေါ်နဲ့ဝယ်ယူလိုက်ကြတာလေကွာဩဒါနဲ့နေပါအောင်ကိုယ်ပါဆိုင်ရဲ့ကျွန်တော်ပြောမှဒီတေးဥလင်မယားရဲ့ဇလန်းလားဟာမဟုတ်ရပါဘူးကွာမင်းကလေအေးနားထောင်ဆိုင်မှာလာမှာပေါ့ကဲကဲပြောပါတော့ဗျာအေးတေယုတ်ကြီးကပတ်စံချမ်းသာတော့ဗစက်ထဲမှာရွှေသွားတွေ၁၀ချောင်းလောက်စိုက်ထားတာလေတာတီးရ။
ဟုတ်မှာပေါ့ဗျာကျုပ်ဘာပြောဘူးလေဗျရှေးခေတ်ကတယောက်ကြီးကပတ်စံရှိလာရင်ရွှေသွားဆိုင်တယ်ဘိန်းရှူတယ်ဆိုပဲဗျအေးကွာတတရဒီတယောက်ကြီးတွေတော့တယောက်မှကြီးတော်ချင်ဖို့ကသူတို့တယောက်ထုံးစံအတိုင်းနောက်ဘဝမှာမစင်းရအောင်ဆိုပြီးတော့တယောက်ကြီးကိုခေါင်းသွင်းငယ်နေမှာကြောက်စိမ့်လက်စွပ်ကြီးတိတ်တိတ်ပြေးလိုက်တယ်ဗျအေးအဲ့ဒီကြောက်စိမ့်လက်စွပ်ကြီးကအခုဆိုရင်ဘလောက်တန်မယ်လို့မင်းထင်လဲဟာမသိဘူးလေကိုကြီးပါစင်ရတယ်အေးအနည်းဆုံး၁၀သိန်းလောက်တန်မယ်လေဗျနေပါဦးကိုကြီးပါစင်ရဲ့ခမရတေချာလာကြည်လားဩတာတီရဲ့တေချာဆိုငါ့ကိုပြောပြရတဲ့သူကအကြီးပူမာလေကွာဘန်ဝေးကအေးကြည်မာမီလားအေးလေအဲ့ဒီတုန်းကအကြီးပူမာဒေါ်ကျင်ဖော်ကြီးနဲ့အိုက်ခင်ဆိုပဲကွာဦးအောင်စိန်ကြီးတွေတော့ဒေါ်ကျင်ဖော်နဲ့တွားနေပြရတာဆိုပဲခေါင်းသွင်းကန်ဒီမှာညဘက်ကြီးလူတွေအိတ်မှအကြီးပူမာကိုနှိုးပြီးရွှေသွားဟုတ်စိန်ကြီးရဲ့အလောင်းမှာကြောက်စိမ့်လက်စွပ်ကြီးဝေပေးလိုက်တာလေကွာတောင်ကိုကိုကြီးပါစိန်ဘယ်တော့မှတိတာလေအေးမနေ့ကအကြီးပူမာမြို့ဈေးုံလာတက်တော့ငါသွားဆောင်ပြရတယ်လေကွာအဲ့ဒီမှာတင်ငါ့ကိုအကြီးပူမာရှေးအောင်နှောင်းမြင့်တွေပြန်ပြောပြတော့ဒီအကြောင်းနေပါလာတာကွာအေးဗျာအကြီးပူမာဆုံးသွားတာလင်းငါလာတော့ရှိရောမယ်အရိကိစ္စမျိုးငါတိုင်မြင်နေတာကွာဗျာဘလို့ဗျာကိုကြီးပါစိန်ငါအဲ့ဒီရွှေသွားဟုတ်စိန်ကိုဖောက်ချင်တယ်ကွာဗျာမပြနဲ့တာတည်းနင်းနေနော်တန်တဲ့ရတနာမဟုတ်ဘူးကွာအလဟသက်ဖြစ်နေမဲ့အတူတူတယောက်ယောက်ရတော့မကောင်းတော့ကွာဟာဂူဖောက်တာရာဆွဲမှုနော်ကိုကြီးပါစိန်ငါသိပါတယ်ကွာလူဆိုတာစွန်စားတဲ့စွန်စားရမှာပေါ့ကွာငါမနဲ့ကပဲအဲ့ဒီကိုသွားကြည့်ပြီးပြီအနည်း90လောက်ရှိပြီဆိုတော့တော်တော်ဆွေးနေပါပြီကွာဖောက်ဖို့မခက်တော့ပါဘူးဟာခမရသွားတော်ကြည့်ပြီးပြီဟုတ်လားအေးငါကြည့်ပြီးသွားပြီတတိယဖောက်ဖို့အကောင်းဆုံးကဖျားပွင့်ညပဲကွာမင်းတိတဲ့အတိုင်းဒူးရွာသားတွေရောဗန်ဝေးကုန်းရွာသားတွေပါတယောက်မကြံပွဲကြည့်ကြမယ်ညလေကွာလူမပြောနဲ့ခွေးတွေတောင်ဖျားပွင့်နာရောက်နေတဲ့အချိန်မို့လားပြီးတော့စိုင်းတန်ပုံတန်တွေနဲ့စူညံနေတဲ့အချိန်ဆိုတော့ဂူဖောက်ဖို့အကောင်းဆုံးချိန်ပဲကွာခမရအခါရွေးတာတော့တော်တော်ဟုတ်တာပဲဗျကိုကြီးပါစိန်ဟာငါဘိန်းစားပါစိန်လေကွာဘိန်းလေးမှုမှုနဲ့ဒါဝဲတတွေ့တွေ့လုံနေတာကြားထားပြီလေကွာကျုပ်ဘိန်းစားပါစိန်ပြောတာကိုစလိပ်ဖွားရင်တွေးကြည့်နေမိရဲ့မိရင်တော့မလွယ်ဘူးဗျဒါပေမဲ့ကြောက်စိန်လက်စွပ်ကြီးကိုတော့တတော်ကိုစိတ်ဝင်စားသွားတာပြုဒါမျိုးကြားရင်ဘသူမဆိုစိတ်ဝင်စားကြမှာပါဗျာကဲဘလို့လဲတာတည်းကိုကြီးပါစိန်ဟာတတေပါဗျအေးကြိုက်ပြီပေါ့ငါတီးပြီးသားပါကွာမင်းလူလူကဒီလိုစွန့်စားရမယ့်ကိစ္စကိုလက်လွတ်မှာမဟုတ်ပါဘူးဒါပေမဲ့ကိုကြီးပါစိန်ခင်ဗျားသိတဲ့အတိုင်းဖျားပွဲရက်ဆိုတော့ရွာလူတွေလည်းပြန်ရောက်နေကြတာလေပြီးတော့တခြားရွာလူတွေလည်းရောက်နေကြတာဆိုတော့ရွာမှာလူတွေပြည့်နေပြီဗျတတော်တော့တီးတီးတက်တက်လုံးမရမယ်ဟုတ်တာပေါ့ကွာအဲ့တော့မင်းနဲ့ငါလည်းထပ်မတွေ့တော့မင်းတော့တူပြီဆိုတော့ဘာမှထပ်ပြောစရာလည်းမရှိတော့ဘူးလေ။အေးလာပြီညမှာည10:00နာရီအရောက်ဘန်ဝေးကုန်းတုံတောင်းမင်းအရောက်လာခဲ့နော်တာတီ။ရွှေသွားဟုတ်စင်ရဲ့ကိုတော့မင်းသိရမို့လား။ဟာတိပါတကောဗျာ။တင်းချိုင်းမြောက်ဖက်ကုကုပင်ကြီးတွေရဲ့အောက်ကဂူကြီးကြီးလေ။အေးဟုတ်ပြီ။လူရဲပစ္စည်းကိရိယာတွေငါအားလုံးယူခဲ့မယ်။မင်းဘာမှယူခဲ့ကြမလို့လူသာရောက်လာခဲ့။မင်းဝင်စုကတော့တဝက်တိတိပဲ။ဟာရပါလေဗျာကျုပ်ကစွန့်စွန့်စားစားလှုပ်အောင်ကြီးနေနေလေကောင်းပါဗျအေးကောင်းပြီငါတော့ရမယ်တာတည်းပြောပြောဆိုဆိုဗိန်းစားပါစင်ကခါကြီးကန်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 နဲ့အိမ်ဝိုင်းထဲထွက်သွားလေကျုံမျောလင့်နေတဲ့လာပြီညတော့ရောက်ပြီဗျကျုပ်တို့ရွာဖျားပွဲရလဲလှုပ်ကိုစီရဗျာကျုပ်စိတ်ထဲမှာခါရင်းထက်ကိုပိုစီလေလို့ထင်တယ်ဈေးတန်းကလည်းတိုးမပေါက်ဘူးကျုပ်ကတော့အချိန်တကြီးကြီးနဲ့ပေါ့ဗျာကျုပ်ကလူတိုင်းမြင်အောင်လဲဟိုဟာလှုပ်တယ်လို့ဒီဟာလှုပ်တယ်လို့လှုပ်ပြသေးရဲ့ဗျ9နာရီခွဲလောက်ကြာတော့ကျုပ်ပွဲစည်းတွေကနေထွက်လာခဲ့ဗန်ဝေးကုန်းဘက်ကိုတုတ်ချီတင်တာပေါ့ဗျာတပေါင်းလာပြီညဆိုတော့
လကလည်းလင်းထိန်အောင်တာနေရဘူးဗျ။တစ်ပင်ရေကလေးကိုခိုးပြီးခက်တုတ်တုတ်ရှောက်ခဲ့ရတာပေါ့။ဗန်မွေးကုန်းတုတ်တံကိုရောက်တော့ဆယ်နာရီခွဲပြီဗျ။ကျုပ်လည်းကိုကိုပင်ကြီးတွေအရိပ်ခိုးပြီးမောင်ရဲကကတ်လျှောက်ရတာပေါ့။ဗန်မွေးကုန်းတုတ်တံကြီးကကျဲသလောက်ကိုကိုပင်ကြီးတွေနဲ့မှိုင်းညွန့်နေရဗျ။ကျုပ်လည်းဟိုကြည့်ဒီကြည့်နောက်ပြန်ကြည့်ပြီးတုတ်တံမြောက်ဘက်ကိုဥတီလိုက်တယ်။အဲ့ဒီမှာတရုတ်ကြီးရွှေသွားဟုတ်စင်ရဲ့ဂူဟောင်းကြီးရှိရလေ။ဟိုရောက်လို့ဘိန်းစားဘားစိန်ကြီးသာရောက်မနေရင်တော့ဒုက္ခပဲ။ကျုပ်တယောက်တည်းထိုင်နေရမှာတိတ်တော့မလွယ်ဘူးလို့တွေးလိုက်မိရဲ့ဗျ။ဟဲ့အောင်တာတည်းဒီဘက်ကလာကွာ။ဒီဘက်ကရာပြင်းပဲရှိတာ။ဟိုဘက်ကရွာလန်းဆိုတော့လူသူသွားလာရှိတယ်။တို့ကဒီဘက်ကနေအလုပ်လုပ်အောင်မှာကွာ။ဟာတော်သေးပါရဲ့ဗျ။ကိုကြီးဘားစိန်မရောက်သေးဘူးလားလို့တွေးပူနေတာဗျကျုပ်က။ဟာရောက်ပါလေကွာငါသာမဲမလာမအောင်စိုးရင်နေမိတာမင်းကရဲကြီးဝါကြီးတစ်ဖက်ကလည်းရှိနေတယ်မို့လားအဲ့ဒါတွေကသူ့အနေနဲ့သူပုံစံချပြီးသားတွေပါဗျာအေးဒါဆိုပြီးရပါကွာကဲငါတို့လှုပ်ရှားကြရအောင်ပထမဆုံးတော့ဒီသမင်းတုပ်ကိုဂူကြီးဘော်ကိုတင်လိုက်မယ်ကွာငါဖဲဝါအတွက်သမင်းတုပ်လေးအမဲသားနဲ့ကွာဗျာမဖဲဝါဟုတ်လားကိုကြီးပါစိန်အေးဟုတ်တယ်လीတင်းကြီးမှာလုပ်တဲ့ကိစ္စသူကျင်းနဲ့မှဖြစ်တာကွာဒီတော့သူ့အမဲသားဟင်းနဲ့ထမင်းအရင်ကြွေးရမွေးရတာကွာတာတည်းကအေးမင်းလည်းဘိုးတူတာရတာပေါ့ကွာကျုပ်စိတ်ထဲမှာတော့မဖဲဝါဆိုတဲ့နာမည်ကြားရုံနဲ့ကြောထဲမှာစိတ်ကနေဖြစ်သွားတယ်လူဒါပေမဲ့ကျုပ်ဘာမှမပြောပါဘူးကိုကြီးပါစိန်လှုပ်တာဘယ်အသာထိုင်ကြည့်နေရပါဘေးကရာကင်းပြင်ကြီးတဲမှာလာထိန်နေရပြုကျုပ်တို့ရောက်နေတဲ့နေရာကကိုကိုပင်အုပ်ကြီးတဲမှာဆိုတော့ပေါင်ရည်ကြီးကြာနေရလေအလင်းလေးတကွက်တလီပဲရှိတာရွှေသွားကြီးရဲ့အုပ်ကူကလည်းလူတည့်ရကြကြမြင်တာဗျကိုကြီးပါစင်ကဂူကြီးဘော်ကိုကုတ်ဖဲတက်သွားတယ်ကျုပ်ကထမင်းတို့ကြီးလှမ်းပြရတယ်ငါပြောဘက်နဲ့ထုတ်ထားတဲ့ထမင်းတို့ကိုဘိန်းစားပါစင်ကဂူဘော်မှာဖြန့်ချလိုက်တယ်မဲသားဟင်းနှံကထောင်းနဲ့ထွက်လာတာပေါ့အတော်တော့မှွေးတာဗျတင်းချိုင်းဆောင်ကြီးမဖဲဝါမဖဲဝါစားဖို့မဲသားဟင်းနဲ့ထမင်းထုတ်ပြုတ်ကျုံနဲ့ကျုံညီကယူလာတာပါငြင်းငြင်းရှက်ရှက်သာစားဗျပြီးတော့ကျုပ်တို့အလုံးလုံးမကိုလည်းမဖဲဝါပဲစောင့်ရှောက်ပါဘာအန်ရဲမှမကြရအောင်လေကာကွယ်ပေးပါမဖဲဝါခင်ဗျဘိန်းစားပါစင်ကပြောစရာရှိတာပြောပြီးဂူကြီးပေါ်ကနေကုတ်ဖက်ဆင်းလာတယ်ဗျအောက်ရောက်တော့သူယူလာတဲ့အေကြီးတဲကနေတန်ဆုကြီးတွေတန်ကလုံနဲ့တူကြီးကိုထုတ်တယ်ဗျတူကတော့6ပေါင်တူကြီးကဲတတီတူလုံငန်းစားကြဆိုဟိငါဖောက်လို့လွယ်မဲ့နေရာကိုကြည့်ထားတယ်ကွာဟောဒီဘေးဘက်ကအုတ်တွေကအနောက်ဘက်ဆိုတော့ငိုးရီအထီများပြီးပို့ပြီးတော့ဆွေးနေတယ်အဲ့ဒီဘက်ကဖောက်ရမယ်ဟာကိုကြီးပါစိန်တန်ဆုတွေရဲ့အနောက်မှာပစိုးစုပ်တွေပတ်ထားပါလားဗျအေးလေကွာဒါမှတူနဲ့ရရင်အတန်မထွက်မှာပေါ့ကွာ။ဩတီလို့လား။ကိုကြီးပါစင်ကအလုလုတာတော်တော်တည်တက်တာပဲ။ဒါပေါ့တာတရား။ဘာပဲလုလုစနစ်တကျတာလုကွာ။တတိဆိုတာပိုတယ်လို့ရှိတာပါမဟုတ်တာ။ဘိန်းစားပါစင်ကသုံးလေးချက်ဆက်ရဲလိုက်။အသာရက်ထားလိုက်။ဘေးဘီကအတန်ကိုနားဆွင့်လိုက်နဲ့လှုပ်နေရဗျ။ကျုပ်ကလည်းပဝင်းချင်းကိုအကက်ခက်ပေးနေရတာပေါ့ဗျာ။ဆွေးနေတဲ့ကွန်ကရစ်တွေကဖွာကနေဖွာကနေပဲကြတာပေါ့ဗျာ။ခဏလေးနဲ့အထက်ကအုပ်တွေပေါ်လာတယ်။ကိုကြီးပါစင်ကအထက်ကအုပ်တွေကိုထပ်ဖောက်တယ်။သူထင်တယ်လို့တော့မလွယ်ဘူးဗျာ။ရှေးခေတ်ကအုပ်တွေယူကင်တာ။ရှေးခေတ်ကအုပ်တွေယူကင်တာတော်တော်ကောင်းတာပဲ။ဘိန်းစားပါစင်ကြီးချွေးတောင်ပြန်လာပြီဗျ။နောက်တော့မှအုတ်တလုံးမှထွက်လာတယ်။အဲ့ဒီထွက်လာတဲ့အုတ်ကိုကျုပ်ကအตาလေးဆွဲထုတ်လိုက်တယ်ဗျ။ကိုပါစင်ကြီးကနောက်တလုံးထပ်ဖဲ့ပြန်တယ်။အုတ်ကလည်းတော်တော်ကောင်းတာဗျ။မီးကိုတော်တော်ကြက်ထားဝင်ရတယ်။ထန်ကနေထန်ကနေနေရပဲ။ဒါပေမဲ့တလုံးထွက်သွားပြီဆိုတော့ပို့ပြီးတော့ဖက်ရတာလွယ်လာပါတယ်
ဟောနောက်တလုံးဗျကိုဘဆိုင်ကြီးနဲ့ချွေးတွေပြန်နေပြီယူကိုဘဆိုင်ပြေးလေကျုပ်တလဲလုံးမယ်ဟာနေပါစေတတ်တယ်ငါလုံးမယ်အချိန်အစတိမှဖြစ်မှာကွာဂူကြီးကဟောင်းနေတာမတော်ပြိုကြလို့ပြီးသွားပါအောင်မယ်ကွာဒီအချိန်မှာပဲတင်းကျိုင်းအနောက်ဘက်ကဆွဆွငုံငယ်ဦးလိုက်တဲ့ခွေးဦးတန်ကြီးကိုကြားလိုက်ရတယ်ဗျကျုပ်လည်းခွေးဦးတန်ကြားတဲ့ဘက်ကိုလှည့်ကြည့်လိုက်မိတယ်ကိုဘဆိုင်ကြီးအောင်တူထူတာရက်သွားတယ်သူလည်းခွေးဦးတန်ကိုနားဆွနေပုံရတယ်ကျုပ်စိတ်ထဲတော့ခွေးဦးတန်ကြီးကတဖြည်းဖြည်းရွေ့လာနေတယ်လို့ပဲဗျဘိန်းစားဘဆိုင်ကြီးကတော့အုတ်တွေတလုံးပြီးတလုံးထုတ်တော့တာပါပဲခဏကြာတော့ကိုယ်ဘောက်ကတော်တော်ကျဲသွားပြီဗျလူတယောက်ခက်ကြဲကြဲတိုးဝင်လို့တော့ရသွားပြီဒီလောက်နဲ့မရသေးဘူးကွာရေးချောင်းဆိုချက်ချင်းပြန်ထွက်လို့ရမှာဖြစ်မှာဆက်ထုပြန်တယ်အိုကေရီကလည်းဘေးမှာပုံလာပြီကိုဘဆိုင်ကလည်းဂူဂူတည်တည်တတ်တတ်ကိုဖောက်နေရပြုတော်တော်ကြာတော့မှကိုဘဆိုင်ကဂူပေါကြီးကိုတည်တည်ချာချာကြည့်ပြီကဲဒီလောက်ဆိုရပြီကွာဂူကြီးကအကျဲကြီးပါလားကွာနေဦးတတယ်ငါ့အိမ်ထဲမှာဓမီပါတယ်ကွာကျုပ်ကဘိန်းစားဘဆိုင်ရဲ့အကြီးတက်ကဓမီကိုနှိုက်ယူလိုက်တယ်၃000လို့ဓမီဗျရော့ကိုဘဆိုင်ဒီမှာဓမီဟာအဲ့ဒါမင်းမဲယူထားမင်းကငါ့ကိုမီးထိုးပြရမှာကွာမီးကိုအောက်ဆိုက်ပြီးခတ်အုပ်ထုံတော့ဘေးကိုဝင့်ပြီးတော့မထိုးမိစေနဲ့ဓမီအောင်ဆိုတာတော်တော်ဝေးကနေကိုမြင်ရတာကွာစိတ်ချစိတ်ချကိုဘဆိုင်ဟိုကပလာယာနဲ့တန်ကလေးယူလိုက်ငေါ့ပြီကျုပ်ကလည်းသူ့ခိုင်းတဲ့အတိုင်းပလာယာနဲ့တန်ကလေးအတူလေးကိုယူပေးလိုက်တယ်။ကဲငါရင်ဝင်မယ်။ပြီးမှမင်းဝင်ခဲ့။ပြောပြောဆိုဆိုဘိန်းစားဘဆင်ကပစိုးကိုကရောင်းကြိုက်လိုက်တယ်။ကျုပ်လည်းသူ့လို့သူ့လိုလိုက်လှုပ်လိုက်တယ်။ကိုကြီးဘဆင်ကကရောင်းကြိုက်ကြီးနဲ့အရင်ဝင်လိုက်တယ်။ကျုပ်ကဓမီကိုအောက်ဆိုက်ပြီးခအုပ်ထိုးပေးလိုက်တယ်။ပြီးတော့မှကျုပ်ပါအထဲဝင်လိုက်တယ်။ဂူကြီးကအထဲမှလည်းတော်တော်မြင့်လာပဲဗျ။ကျုပ်ဥရတတာကလေးလွတ်တယ်တစ်တာခေါင်းကြတော့အကောင်းကြီးများကျွန်းသားနဲ့လှုပ်ထားတဲ့ခေါင်းကြီးကိုကောင်းမှာပေါ့ကျုပ်ကခေါင်းကိုမီးထိုးပြထားတယ်ဘိန်းစားဘဆင်ကဖုံးဖွင့်မှုစူးစားတယ်တော်တော်တည်တတ်တဲ့လက်ရကွာဒါတေးဥလက်သမားကြီးဆက်တဲ့ခေါင်းပဲဘိန်းစားဘဆင်ကတန်ကလေးကိုတနေရာမှာစိုက်ချပြီးဖနှောင်းနဲ့ရိုက်ထည့်ကြည့်လိုက်တယ်မြေဟုတ်ကတတယ်ဂူပြင်းပြန်ထွက်ပြီးတော့တူနဲ့ဆုတ်သွားယူဓမီငါ့ကိုပြေးခဲ့ကျုံလဲကူပြင်းပြန်ထွက်လိုက်တယ်ခွေးဦးတန်ကြီးကဆွဆွငင်ငင်ထွက်လာပြန်ပြီဒီတစ်ခါအတန်ကတတို့ကိုနီးနေတယ်လို့ပဲဗျကျုံလဲတူနဲ့တန်ဆိုးကိုကောက်ယူပြီးဂူထဲကိုခက်တုတ်တုတ်ပြန်ဝင်လိုက်တယ်ဘိန်းစားဘဆင်ကကျုပ်ကိုဓမီထိုးပြတယ်ပေးငါ့ကိုမေးတယ်မင်းနဲ့ထိုးပြကျုပ်လက်ထဲကတန်ဆုနဲ့တန်ကလေးကိုဆွဲယူလိုက်တယ်ကျွန်းခေါင်းကြီးကိုတန်ဆုနဲ့ရိုက်ပြီးအစလိုက်အောင်လုပ်နေပြီးတော့တန်ကလေးနဲ့ကလေးတယ်ကျူကြီးဆိုတဲ့အတန်ကြီးထွက်လာပြီးခေါင်းဖုံးကြီးနဲ့ဟလာမိန်းစားဘဆင်ကလန်သွားတဲ့နေရာကနေစပြီးတန်ကလေးနဲ့လိုက်ကလေးတယ်တန်တွေတချောင်းပြီးတချောင်းကျုပ်ကုန်ပြီနောက်ဆုံးတော့ခေါင်းဖုံးကြီးပွင့်သွားပြီကိုဘဆိုင်ကခေါင်းဖုံးကြီးကိုမယူပြီးဘေးကိုတွန်းချလိုက်တယ်ကျုပ်ကဓမီကိုခေါင်းထဲထိုးလိုက်တယ်ဟင်အမုံနေဖြစ်နေပါလားဖြစ်ပြီပေါ့တာတရားအနည်း90လောက်ကျော်ပြီဆိုတော့မြေကြီးဖြစ်ပြီပေါ့ခေါင်းခွန်နဲ့လက်ဖြန့်ယူတော့ကြံ့နေသေးရမယ်ပြောပြောဆိုဆိုကိုဘဆိုင်ကြီးကခါကန်ကန်ကြီးကိုကုန်းလိုက်ပြီမုံနေထဲမှာတခုခုလိုက်ဆန်းနေဗျလက်ကိုလည်းစကြည့်တယ်တော်တော်ကြောင်ဆန်းပြီးတော့မှလက်ထဲမှာတခုခုဆုပ်ထားတယ်လက်ကိုလည်းစကြည့်တယ်ဗျဟုတ်လောက်ပါတယ်လို့တယောက်တည်းပြောပြီးကျုပ်ထိုးပြထားတဲ့မီးအောင်အောင်ဟာသူ့လက်ကိုဖြတ်ပြီးတော့ကြီးလိုက်တယ်မဲမဲအရာတခုကိုလက်နှစ်ဖက်နဲ့ပုတ်တိုက်ကြည့်တယ်ဟာလက်စုကြည့်ဗျအေးငါတို့လာရှာတဲ့ဟာဘောကွာတတရား
ပြောဆူဆူနဲ့ပစိုးကပုံးစားကိုဆွဲပြီးတိုက်နေပြန်တယ်ခဏကြောင်တိုက်ပြီးမှမိရအောင်ကိုထုတ်ကြည့်တယ်ဟာကြောက်စဲရင်ဗျတောက်နေရပဲဗျရွှေရလဲဝင်းနေရပဲဗျို့အေးရောက်ယူထားလိုက်အစ်ကတ်တွေကိုထည့်ထားလိုက်ကျုပ်ကကြောက်စင်းလက်စုပ်ကိုအစ်ကတ်တွေထည့်လိုက်တယ်ကျုပ်တော်တော်ကိုပြောသွားတာဗျို့ဘိန်းစားဘားစင်ကြီးကတော့နောက်ထပ်လိုက်ဆန်းနေပြန်တယ်ပြီးတော့ဆွဲထုတ်လိုက်တယ်ပစိုးနဲ့ပွတ်တိုက်မိအောင်မှကြည့်လိုက်လို့ပြီးရောဒါလည်းအိတ်ထဲထဲတာရွှေရင်းကားကွာနောက်ထပ်ရှိသေးလားလို့ငါရှာကြည့်လိုက်အောင်ဟောဟောဒီမှာတဗျာဟာဒီဘက်မှာတဗျာမရှိတော့ဘူးထင်တယ်ကွာဒီတုံးများပဲထည့်ပေးလိုက်တာထင်တယ်ကဲရော့မင်းရဲ့ထဲကိုဒီဒီချာချာထည့်တာတည်းကျုပ်လည်းဘိန်းစားဘားစင်လုတ်ခိုင်းတဲ့အတိုင်းဒီဒီချာချာအိတ်ထဲကိုထည့်လိုက်တယ်။ကိုဘဆိုင်ကခေါင်းခွန်ကြီးကိုယူပြီးဗစက်ထဲကသွားတွေကိုပုတ်ကြည့်နေတယ်။ဟာဟုတ်သားပဲကွာအားလုံးရွှေသွားတယ်ဟိငါ့ကိုပလာယာပေးစမ်းတာဒီကျုပ်ကပလာယာလှမ်းပေးလိုက်တယ်။ကိုဘဆိုင်ကြီးကခေါင်းခွန်ကြီးကသွားတချောင်းဆွဲနှုတ်လိုက်တယ်။ပြီးတော့ကျုပ်ကိုလှမ်းပေးတယ်။ကျုပ်ကလည်းလဝါဖြန့်လိုက်တယ်။ကိုဘဆိုင်ကသူ့ပလာယာမှာညှက်ထားတဲ့သွားကိုကျုပ်လက်ဖွာရဲထည့်လိုက်တယ်ကျုပ်ကလည်းတစ်ဖက်အိတ်ကတ်တွေထည့်လိုက်တယ်ကျုပ်အင်းကြီးကအိတ်ကတ်နှစ်ဖက်ပါတဲ့အင်းကြီးလေးဗျာရောက်ဒီမှာနောက်တစ်ချောင်းကျုပ်ကလည်းအိတ်ကတ်တွေထည့်လိုက်တယ်နောက်တစ်ချောင်းနောက်ထပ်တစ်ချောင်းအားလုံး၉ချောင်းရှိပြီဗျာဟင်ဘာတိုင်းနေဗျာကိုဘောလာတဲ့အတိုင်းတော့ကျုပ်ရောကိုဘဆိုင်ကလန့်သွားတယ်ဗျရည်တိုင်းတစ်မျိုးပြောင်းသွားတယ်ဆဆောကကြားနေရဲ့ခွေးဦးတန်ကြီးကလည်းဂူနားမှာကပ်ပြီးတော့ထွက်လာနေရဲ့ဘယ်လိုလုပ်ကြမလဲကိုဘဆိုင်ဒါမဖဲဝါပါကွာငါကြွေးမွေးထားတာကိုလာစားနေရဖြစ်မှာပေါ့ဒီတော့ဒီလိုလို့မင်းဂူရီကနေထွက်ပြီးတချိုးတည်းထွက်ပြီးပြီးတော့ငါနောက်ကထွက်မယ်ဟာကျုပ်ရှိရမထွက်ရဲဘူးဗျကိုကြီးပါဆိုင်အရင်ထွက်ဗျခမရပြေးတဲ့နောက်ကိုကျုပ်လိုက်ပြေးမယ်ကဲဒါဆိုရင်ငါရင်ထွက်မယ်ဒီပစ္စည်းတွေတော့ထားခဲ့တော့ကွာချင်းနေကြည့်ပြီးတော့လာယူတဲ့လေလာယူမယ်တမီတော့မင်းယူသွားထားမထိုးလိုက်ကဲငါထွက်ပြီပြောပြောဆိုဆိုကိုဘဆိုင်ကြီးကဖောက်ထားတဲ့ကူပေါက်ကြီးတွေကိုခါကန်ကြီးနဲ့ငုတ်ထွက်လိုက်တယ်ကူပေါက်ကလက်ကြီးတစ်ချောင်းကကိုဘဆိုင်ကြီးရဲ့သပင်ဘုဒ္ဓကြီးကိုစောက်ဆွဲလိုက်တယ်တာဒီတာဒီပြေးတော့ကျုပ်လည်းကူပေါက်ကြီးထဲကနေခုံထွက်ပြီးကျုပ်လာတဲ့လမ်းအတိုင်းပြေးခဲ့နောက်ကတော့တစ်ချက်မှလှည့်မကြည့်ရဘူးဗျာကိုဘဆိုင်ကြီးဒီတိုင်းပစ်ထားခဲ့ရတော့ပါပေါ့ကျုပ်ပြေးလာလိုက်တာဗန်ဝင်ကုန်းတုတ်တဲ့အဝင်ဝါကိုတော့မြင်နေရပြီဒီတုံးမှာပဲတင်းတိုင်းအဝမှာဘွားကနေပေါ်လာတဲ့အရေးလိုလိုကြီးတစ်ခုကိုလမ်းတွေးလိုက်ရတယ်ဗျကျုပ်မြင်ရတာတော့ဖြူဖြူကြီးဗျသပင်ဖားကြီးချလို့ကျုပ်လည်းတုတ်ဝင်နေရက်လိုက်မိတယ်ဖြူဖြူကြီးကကျုပ်ဘက်ကိုလဝါကြီးဖြန့်ပြတယ်တောင်းနေရဗျကျုပ်စီရတစ်ခုခုတောင်းနေရကျုပ်လည်းသတိရပြီအိတ်ကတည်းကရွှေရင်းငါးပြားသုံးမြောက်ထုတ်ပြီးအဲ့ဒီဖြူဖြူကြီးရှိတဲ့ဘက်ကိုလှမ်းပြစ်လိုက်တယ်ဖြူဖြူကြီးကလေထဲမှာခုံပြီးရွှေရင်းငါးသုံးမြောက်လက်နဲ့ဝှေ့ပြီးဖမ်းလိုက်တယ်ကျုပ်ကရက်ကြည့်နေတော့မှလဝါကြီးထက်ပြန်တယ်ကျုပ်ကဒီဘက်အိတ်ထဲကရွှေသွားတွေကိုအကုန်ဆုတ်ပြီးသူ့စီကိုလှမ်းပြစ်ပေါက်လိုက်တယ်ခုနကလိုပဲလေထဲမှာခုံပြီးဝှေ့ဖမ်းသွားပြန်တယ်ပြီးတော့ကျုပ်ဘက်ကိုလှည့်ပြီးလဝါဖြန့်ပြန်တယ်ဒီတခါတော့လက်စွပ်တောင်းမှကျုပ်တည်ရဲ့ဒါတော့ကျုပ်မပေးနိုင်တော့ကျုပ်ချက်ချင်းပဲညာဘက်ကိုချိုးပြီးတော့ပြေးလိုက်တယ်ဖြူဖြူကြီးကလည်းရိတ်ခနဲ့ပျောက်သွားပြီးကျုပ်ပြေးရဲ့လမ်းတက်တက်မှာပိတ်ရက်နေပြန်တယ်ကျုပ်နဲ့တော့တိတ်မနေဘူးဗျသူ့လမ်းရောက်အောင်မှာဖြူဖြူကြီးတစ်ခုလိုပဲတည်ရတာကျုပ်ရဲ့ဘက်ကိုလက်ကြီးပြန်ဖြန့်ပြနေကျုပ်ဘာလုပ်ရမှန်းမသိတော့ဘူးဗျမဖဲဝါဟဲ့ဟ
ချုပ်တကူလုံးစက်သိန်းဖြန်းကနေထသွားတယ်။ချုပ်လည်းနှမျောတဲ့စိတ်တွေပျောက်သွားပြီးအိတ်ထဲကိုကြပြားကြပြားနှိုက်ပြီးလက်စွပ်ကြီးကိုထုတ်လိုက်တယ်။ချုပ်စိတ်ထင်အရဲ့ကြီးကရှစ်ပေကိုးပေလောက်မြင့်နေဗျ။ရုပ်ကတော့ချုပ်မမြင်ရပါဘူးဗျာ။မမြင်ရပါလို့ပေါ့ဗျာ။မြင်ရရင်လည်းအသက်ပါထွက်သွားမှာမပြောတတ်ပါဘူး။ချုပ်လက်စွပ်ကြီးကိုတစ်ချက်ငုံကြည့်ပြီးသူ့ကိုလှမ်းကြည့်လိုက်တယ်။အဲ့တော့နေအောင်ဟုတ်ကောတရုတ်ပါပေးအတန်ကြီးကပြီပြီတက်တာမဟုတ်ပါဘူးဗျာဝါဝါကြီးပဲဒါမင်း तू ပြောတာ तू ပြောတာကိုတော့နားတော့လဲပါတယ်ကျုပ်ချက်ချင်းပဲလှမ်းပြီးတော့ပြက်ပေါက်လိုက်တယ်ဆွဆွားလိုပဲလေထဲမှာခုံပြီးတော့ဖမ်းလိုက်တယ်ပြီးတော့အဲ့ဒီဖြူဖြူကြီးကမြေကြီးပေါ်ပြန်မကြတော့ဘူးဗျလေထဲမှာနေပျောက်သွားတယ်ကျုပ်ကတော့အေးစက်နေတဲ့လေတွေထသွားရပြကျုပ်လေနောက်ပြန်လှည့်ပြီးတင်းတိုင်းအဝကိုစွပြေးတော့တာပေါ့ဗျာဆွဆွငငငဦးနေတဲ့ခွေးဦးတန်ကြီးကတဖြည်းဖြည်းဝေးသွားတယ်လို့ပဲဗျာကျုပ်လေအသက်လူကြီးပြေးရတော့ပါပေါ့ကိုကြီးပါဆိုင်တော့ဘာဖြစ်တယ်မသိပါဘူးဗျာသူ့လေပြန်မကြည့်ဝင်တော့ဘူးထနောင်းကုန်းကိုပြန်အောင်တော့မှာပဲကျုပ်ခါကဂရောင်းချက်ကြီးကိုဖြုတ်ချလိုက်ရတော့တယ်ဗျကျုပ်လည်းမကြီးပင်ကြီးတပင်အောင်မှာအตาဝင်ထိုင်လိုက်ပြီးအမောဖီရတော့တာပေါ့ဗျာပြီးတော့မှမျက်နှာကချွေးသီးချွေးပေါက်တွေတုတ်ပြီးပွဲစည်းတဲ့ဘက်ကိုဟန်မပြက်လျှောက်လာခဲ့ရတယ်တရုတ်အပင်ရဲ့ခေါင်းဆဲချော်ဆိုင်နဲ့တန်းဝင်လိုက်ပြီးဟေးကိုပင်ကျုပ်ကိုရန်သုံးပတ်နဲ့ဆော်ရာလုံးပြီဗျာရေခဲရသေးလားဟာရတာဗောတာတရမင်းလည်းအခုမှပဲရောက်လာတော့တယ်ကွာဘာလဲအလုံများနေလို့လားဟုတ်ပါကိုပင်ရဒီနေ့ပရိသတ်ကပုံများတော့ပို့ပြီးတော့ထိမ့်ပြရတာဗောဗျာခင်ဗျာအေးဒီနေ့တော့တော်တော်ရောင်းရပါတယ်ကွာအခုထိလူပြည့်နေတာသာကြီးတော့လေတာတရဝမ်းသာပါတယ်ဗျာဝမ်းသာပါတယ်ကေယော့ရန်နေဆိုတာဒီမှာရေခဲတုံးခေါ်တာကအပိန်ကျွေးတာခောက်ကဲပတ်စံမပေးနဲ့ရန်မိုးပဲပေးကဲနော်ကျုပ်လည်းအပိန်ချပြီးတဲ့ရန်နဲ့ကိုဆော်ရာရောပြီးရေကဲတုံးထည့်ပြီးတော့တစ်ချက်ထဲမော့ပစ်လိုက်တယ်ပြီးတော့မှအခောက်ကင်ထိုင်စားတယ်နောက်နှစ်ပတ်လောက်ထပ်တော့လိုက်တယ်ဟာကိုကြီးတာတွေဘဲပြောက်သွားလဲလို့ဒီမှာလာပြီးတော့ဇင်ရင်နေတာဟုတ်ဗျပြောင်းနေလာဘာတော့ကြမလဲမလာတော့ဘူးကိုကြီးတာတွေကျုပ်တို့ကအပိတ်ဆိုင်ကိုဒါသုံးကောင်းမြောက်လာတာဒီမှာပဲထိုင်တော့မယ်ကိုကြီးတာတွေအရန်ပင်ပန်းနေတာကျုပ်တို့သိပါတယ်ဗျာအေးစီစီနာပါအားလုံးအေးစီစီပါပဲကိုယ်လေးငြိမ်ရပါပဲဗျာအေးအေးကောင်းတယ်ကောင်းတယ်ကျုပ်မြင်ခဲ့ရတဲ့သွေးပြက်စရာကိစ္စယူထိုင်တွင်းရင်မနေ့နှစ်နာရီထိုးလောက်မှာကျုပ်လည်းမူးလာတော့ပွဲကင်းဘက်ကိုမသွားတော့ဘဲအိမ်ကိုပဲတန်းပြန်လာခဲ့အိယာထဲမှာချက်ချင်းမအိပ်နိုင်သေးပဲလင်းအားကြီးကြမှမိကနေအိပ်ပျော်သွားတယ်ပွဲပြီးသွားတာလူတွေပြန်လာကြတာတွေကျုပ်ဘာမှမသိတော့ဘူးကျုပ်သိတာကတော့မဖဲဝါဆိုတဲ့အရေးဖြူဖြူကြီးကကျုပ်ရှင်းမှာတဟီးဟီးရည်နေတာကြီးကိုပဲအိမ်မက်မက်နေရပြုအဲ့ဒီနေ့ကကျုပ်မနဲ့10နိုင်လောက်မှအိယာနိုးတယ်အဘနဲ့အမေကလည်းကျုပ်ကိုမနိုးကြဘူးဗျကျုပ်ဒီရက်တွေတိတ်ပင်ပန်းနေမှသိကြတာဘူးကျုပ်အိယာကနိုးပြီးမျက်နှာပါတက်ပြီးထွက်လာတော့ကျုပ်တို့အိမ်မြောက်ဖက်ပိုင်းကအကြီးရွှေများနဲ့အမင်းနဲ့တူတူပြောနေကြတာကိုတွေ့ရတယ်ဗျကျုပ်လည်းအသာလေးမသိမသာနားဆွင့်ကြည့်ရတာပေါ့ဟဲ့လူလေးဒီကိုခဏလာအောင်ကျုပ်အမင်းနေအောင်ရောက်တော့အမေကနင်ကအခုမှအိယာနိုးလို့ဘာမှမသိသေးတာတာတရဲ့ရွာထဲမှာတော့ကြွစီကြွစီဖြစ်နေပြီဟင်ဘာဖြစ်လို့လုံးဗျမိစားဘားစင်ကြီးတေပြီးဟဲ့ဟင်ကိုကြီးပါဆိုင်ကဘာဖြစ်လို့တော့မြ။ညလေကျုပ်ရှိနေရပဲ။ရန်နေပါရီဖြစ်တယ်မကြားပါဘူး။ရန်ဖြစ်တာမဟုတ်ဘူးဟဲ့။ဗန်မွေးကုန်းတုတ်တံမှာတရုတ်ကူကိုဖောက်တာတဲ့ဟိ။အဲ့ဒါတရေကုံချိုးတတ်တာတဲ့။ဗဇက်ကြီးထဲမှာလဲအမဲသားတော်ကြီးတတုံငုံလို့တဲ့။ဂုံကြီးကကျိုးပြီးတော့တိတ်နေတာတဲ့။နေလဲသွားကြည့်ရင်သွားကြည့်ကြည့်ပေါ့။ဟဲ့ငွေစိန်။အလောင်းကမရှိတော့ဘူးဟဲ့။ပလိတ်တွေကအဲ့အလောင်းကိုတဲသွားပြီရဲ့
မြို့ပို့ရမှာဆိုရဲ့ဟင်ဟုတ်လားအရှိတဲသွားပြီရဲ့လားကိုကြီးပါစင်ကဘာဖြစ်လို့များခုဖောက်ရတာတော့များဟဲ့တာတရဲ့ပါစင်ကဘိန်းစားပဲဟဲ့သူ့မှာဘိန်းရမစားပဲနေလို့ရတော့မှာမဟုတ်တာဘိန်းဖို့ပြည့်ရင်မရရတဲ့နည်းနဲ့ရှားမှာပဲပေါ့ရွာပြန်ရောက်တာနှစ်ရက်လာရှိသေးတာတဲ့အော်ဘိန်းစားပါစင်အခုတော့ဇက်သိမ်းသွားပြီပေါ့ဇမင်ညက်တာလက်ရလေးကောင်းရင်သားနဲ့ဒီဘိန်းကိုသွားစားလို့နာမည်လဲပြက်အခုတော့ဘိန်းမိုးရှာရင်နဲ့တရေဂုတ်ချိုးတက်ခံလဲရတာပေါ့လေကျုပ်လည်းအမေတို့နှစ်ယောက်ပြောဆိုနေရတွေကိုဆက်ပြီးမကြားချင်တော့တာနဲ့ရွာရီကနေထွက်လာခဲ့ကိုဋ္တတေအခုမှနိုးရလားဗျအေးကွာငါပြူကငါအခုမှနိုးတာဒါဆိုဘိန်းစားပါစင်ရဲ့တဲ့ရင်မကြားရသေးပေါ့ကြားပြီးပါပြီကွာအိမ်မှာအရေးရွှေများနဲ့အမေတို့ပြောနေကြတာငါကြားပြီးပါပြီဟုတ်တယ်ဗျဘိန်းစားပါစင်ကြီးဂူဖောက်တာဗျတရေဂုတ်ချိုတတ်ခံလိုက်ရတာသူ့ပါဇက်ထဲမှာအမဲသားတော်ကြီးရောထမင်းစီရောငုံထားတာဆိုပဲဗျပလိတရားဂူရောတက်ကြည့်ရောဂူပေါ်မှာငါပြောပတ်ကြီးနဲ့ထမင်းတွေအမဲသားဟင်းတွေတွေ့နေတယ်ဗျဇက်ကြီးကကြိုးကြနေတယ်ဂရောင်းကြီးကလည်းကြိုက်ထားသေးတယ်ဗျငါပြူကသူသွားကြည့်ခဲ့တာတွေကိုကျုပ်ကတလုံးမကြံပြန်ပြောပြတယ်ပလိတရားတခြားဘသူပါသေးလဲဆိုတာစုံစမ်းနေတယ်တဲ့ဒါပေမဲ့အဲ့ဒီညကဘိန်းစားဘားစိန်နဲ့အတူတူကျုပ်ပါတယ်ဆိုတာဒီကနေ့ထိဘသူမှမသိကြပါဘူးဗျာအေးခမရတယောက်ကလွှဲရင်ပေါ့လေတာတင်